ရအိမ်မပြောတော့ဘိုက်ကစားတော့ခောက်ဆွေလို့စားမယ်ဆိုတော့သူကပါထားပြီးလိုက်လာပြီးတောင်းစားတာဆီယာမကဆက်တဲ့ဟာမကြွေးလို့လည်းမရအောင်သူလည်းဘိုက်တော်စားနေတာတဲ့ဟာလားသမီးတော်စားနေတာလာအိပ်ပြောတော့အဲ့ဒါမြေတီလိုစားကြတာလူကြီးလို့ပဲခောက်ဆွေတော့မကြွေးချင်ပါဘူးဒါပေမဲ့လည်းဟိုတစ်ခါတလေပေါ့လေအမေစားတော့သူလည်းနည်းနည်းတောင်းစားတယ်ဆိုတော့ကြွေးလိုက်တာပေါ့နော်ကျမကြိုက်တာကောင်းလားသမီးကောင်းလားမတီဟူဘီဘူအတာဒီရောဒီလောက်ဆက်တဲ့မီးစားအောင်ပါလားတော့ဘိုက်စားတော့မနေနိုင်ဘူးစားမိတာအဲ့ဒါ तू ကတောင်းစားတော့မကြွေးလို့လည်းမရတော့နည်းနည်းလေးပါပဲပကံလေးတွေကိုထည့်ပြီးကြွေးလိုက်တာဟိုအိုက်ကြတော့မနော်မီအပတ်ချင်းမီရဲ့ပါကွယ်နော်မစားနဲ့နော်ရက်ဆက်တယ်နော်ခောက်ဆွေဘူးကျမရေမညင်ညို့နော်မင်းနော်ဒီတစ်ခါပဲစားတော့နော်သမီးနော်မြတ်ချိုလီရှာမနော်ချိုလီသေးပြီနော်အေးပါချစ်ချိုလေးလုပ်မယ်နော်သမီးနော်ချိုလီတီးတဲ့သေးပြီနော်โอเคဘိုင်ဘိုင်တာမီစားကြတာတာမီဒီအခုကတာမီတွေစားကြတာတဲ့ဟာလားသမီးတာမီတွေလားဟုတ်တယ်ဘိုင်လောက်လိုက်အောင်သမီးဘိုင်